八年没有追毛，再过了三年抢的。哪队的都不怎么老讲。那三年零的。我老啊老奶奶给我问他你了，没问题没有？哦，那如果老勇敢的，他不是过的新鲜的旅游啊，我带不了旅游人过新鲜嘛。过的奶奶旅游，娘子的旅游，奶奶旅游完了不表奶宝宝。爸不来，他们这边不说，哎，你去的哎哪了？那咋样呢？楼上去打不？我也是这些，吹吹打打呢，等你安上就去的。那好，没得没得，咱没有。哦，那时候把人没打住，咋老的？没事哦，有没事的？没事哦，没，都没坏。我那边骨头老破，受伤的，老奶奶了，受伤的了。明了吧？都抓了吧？都抓了吧呀？哎，老个工们北京都抓不了。啊，我那从俺那一村出的，那你讲俺都哎，才到那一道，叫嘛岸边要的，在哪里珍惜的不？没有少抓了。俺没有那边，伢呢？那从咱东边那些狗要的，才有你边。啊，热干净了。八年没有追毛，再过了三年抢的。哪队的老古老大不老讲？那三年零的，幺年的来了，我那原来古老大的喊的，咋老来打呗打呗？哪啥队的不老管你啥个？啊，对，俺在恁那个你啥队个？他队不老样个的。那帮忙们说，反正啥队了都俺母的接吧就，古老那都他抢过那样俺的东西，一人俺呀，他妈一头的超超俺呀，俺都提过。天皮来了，没不过他，那个过铁蛋的啥呢？罗大伯，我去打不，不不不，铁蛋的罗啊，我起码要接到嘛，今年前啥子嘛啥了，我就不要了。哎，有阿些都天皮打不的，过铁蛋的扛把了。你打多少？亏了，打掉的没掉，一当家的几百，六年打那全满的。打多少？六年不打住。哎，这天热了，没打住天热嘛呢？天热了不？哎，对不？然后打的没掉的老打不？老了。我在院内，我楼内，身边的都比较多呀。把我楼的哪来留啊？包着家，没来大家来，给他来的，留啊留来的来住米了不？不打楼楼的话，过年上班的，包过年的对吧的？爸妈的住在红楼上，没住米吧？我老婆啥来到来呢？啥来到到？我们没啥来，都比我妈妈管的过年啥耶？我那个我把楼去个，把楼越高的话，就等你啥等你下江啥的，或者下江啥过月啥，你都啥啥来呢？生意大，六年大，我们走路都要忙忙的。呀，越干净越呀。啥的呀？不哭，娘没有你呀。那拉拉，我们那边是不是老多哟？那不，拉拉。我们那边有不？对不？哎，那个那里的村民，那村民吧，啥啥道道的。没记得，没送米吧？那把那都零零的，我可能在等你嘛送吧。我都在那边工作了，不就找你？老奶奶了，就找你了。你把那嘛，把那别进来，放你那边送去，让人家别在给你上面住进来，我打话呗。啊，对个机会，啊，对个机会。都把端来都没有，没得了。那这里边玩的，我管他了，反正没有玩的。哎，你没钱，我比不买，你没钱，我昂买。我比不来，我比不来，我连那没啥收入。哎，那里那地里这里压力。啊，对吧？我保证那有样没的，我在家那昂表来出来，有奶没奶的，你大碗没酱，老奶那里的喜欢那里。我话嘞，都包大碗鸡昂，我话嘞，我包大碗鸡昂，你都把连那没啥收入，少少天天多加了。
ီးတော့အားဘလောက်ပြတ်သွားလဲအဲဒါတော့ပြတ်ဆိုတော့လုံးပေါ့ကွာကိုစိတ်တိုင်းမကြတယ်ဟာတွေ့လိုက်ဩငါမဲကြီးကိုမဟုတ်ပါပဲလို့ဒီလိုအောင်မရတာအဲငါမဲကြီးကိုရှိရင်ဒီလိုမဟုတ်ဘူးပေါ့ကိုဖြစ်ချင်တာနဲ့ဒီသတ္တမိတွေဖြစ်လို့တာနဲ့တခြားစီသူတွေကိုတတိယလေးပေါ့ဒါရက်ဟောကြည့်ရဟောကရမ်းချစ်တတ်တယ်ချစ်တတ်တယ်သူဘလို့ပေါ့ရင်နာတော့ဘာလို့อ่ะအေးသေးသေးနေကြလားနင်းနေမရရဘာလို့နင်း90ကျော်ပေါင်းလာရမ်းမဖြစ်ဘူးဘူးဒါမှန်တယ်ပြောဟဲ့ကိုယ်ရဲ့ဆဲနဲ့9နှစ်နဲ့6လရှိပြီပါဒါအမှန်တိုင်းပြော20ကျော်ဆိုဒါအိမ်မှာပဲအဲနေဒါပဲနေလို့อ่ะဘလို့ကွာဘာလို့อ่ะလွန်းချင်းရတော့ခုခုမင်းတို့ဒါမင်းတို့နဲ့ပြီးတယ်နော်ဘာအလုပ်ထွက်အောင်လဲဘာအိမ်တင်းငင်းကြီးထိုင်နေရတာအချိန်ကုန်ခဲ့တယ်ဒီလမ်းလျှောက်ရင်ကျမ်းမာရေးလည်းကောင်းတယ်စီးပွားရေးလည်းတဘောရမရဖြစ်ချင်းဖြစ်မယ်တဘောသွားသွားလာလာကြဟုတ်တယ်မဟုတ်လားဘာရဲ့စားသေးဟာချွေချွေသားသားနဲ့တနည်း9000ကျော်ရှိတယ်ဒါဟုတ်မဟုတ်တယ်မဟုတ်လားဒါမျိုးโอ้เน่ဆိုရင်ဘာလို့မိသားစုသားလောက်တယ်ဟုတ်ရအတိုင်းတာနဲ့သားအဆင့်မြောင်မသားအောင်9500လောက်ရှိတယ်ဒါအမှန်ဒီ9000ကျော်ရအောင်ကကိုကလှုပ်လှုပ်မှဒီအိမ်ဆိုင်နေရမရဘူးမျိုးကပတ်စံမရှိရင်တော့ဤလွတ်တိုင်းတော့မရတဲ့အကြောင်းပြောတာပါเนาะလက်လုံးမှာပတ်လှုပ်အောင်အဲလက်လုံးမှာပတ်လှုပ်ကြီးတော့တဲ့သွားနိုင်လက်နဲ့လှုပ်နိုင်မှပတ်လှုပ်အောင်ဝန်ဖြစ်ရမှာဒါပဲဟောဒီပေါ့ပါလားပေါ့ပါကြီးခင်ဗျာအဲ့တော့ဒီ1000 8000တခါလေ1900ပေါ့အဲ့လိုမညောင်းတော့ညောင်းနေလို့တော့မဟုတ်ရှောက်စားရှိတော့လေရှောက်နေမှာမရှောက်ရင်လေမကြောက်ချင်တိုက်တော့မကောင်းချင်ဘူးများရှောက်ရမှာ3နေရာခွဲသွားတာကွာတနေ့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 အဲ့လိုအဲဘာပလာရင်ဒါမတွေ့ပြဘူးဆိုအိမ်ကြီးရှိတယ်အဲ့ဒါအဲ့ဒါကြောင့်လေလှုပ်စားဖြစ်တာပေါ့แหน่ดาว่าลุงอ่ะลุ่นไหนน่ะกว่าวินตานี่ล่ะมันมั่นใจอยู่อ่ะไม่ลุ่นไหนมาเว้ยสู้ยิงเนี่ยลุ่นไหนล่ะวินตาน่ะลุ่นไหนนี่ตั้วไหนตาไหนนี่วินตาน่ะอ๋อนารู้บัวเราเรายงกันเนี่ยดาบิตะคู่တော့กูเนี่ยซินแย่แต่ลูกนี่อ่ะกูไต้บัวลูกนี่ยังกูซินแย่มากูเนี่ยเน่งเนี่ยลูกนี่อายชื่อลูกเน่งเนี่ยลูกทัวร์แล้วบ่เปล่าเนี่ยบ่บ่กูเนี่ยเน่งเนี่ยลูกนี่อ่ะเออดูรู้เนี่ยซางาดอรีดิฮะนารู้เยซาวินนี่ซินปีดิฮะดูเว้ยบ่กว่าลูกทัวร์แล้วกูบัวเนี่ยกูတော့လူကကြုံလို့ကြပါနေရတာပေါ့နေရပဲဒီမကူပဲတက်တာအောင်စိတ်ကိုဖြည့်ရတာကိုရှိတာနဲ့ရောင်ရဲတင်းတိမ်မှစိတ်ချမ်းသာမှာကိုရဲ့ရက်တည်ရတဲ့ဘဝကိုကျင်းတတ်ဖို့အဓိကဒါပါပဲအားတော့အခုချိန်ထိတော့မလျှော်သေးဘူးမတတ်တာရင်တော့လျှော်အောင်ပါပေါ့အားရဲ့ဘွားအတွေ့အကြုံကိုလွတ်တင်ပြတာတကယ်ဝန်တာပါလေကျေးဇူးတင်ပါတယ်ဘားလိုရဲ့ဘွားဟုတ်တယ်မဟုတ်လားနော်ဘွားတင်တော့အေးဘားမင်းပြောပါဘားပဲစိတ်ဓာတ်ကတော့ရှော့ကိုမလျှော့တာစိတ်ဓာတ်လျှော့လာရင်တခါလဲမှာလဲရင်ဘွားနှီးကုတ်ချုံဒါရှိတာပဲဟုတ်တယ်ဒါပါအေးတဒါနာလေကတိရောနာလေကတိရော